အားလုံးမိင်္ဂလာပါပစီတီဗီအပြန်လဲကြိုဆိုလိုက်ပါတယ်ပစီပရိသတ်ကြီးဒေါသထွက်နေလားဒါမှမဟုတ်စိတ်ညစ်နေလားဒါဆိုရင်တော့တောကမြန်မြန်ဝေးဝေးထွက်သွားစီဖို့ပြုလုပ်တဲ့အရာတွေကိုပစီပရိသတ်ကြီးတို့ဝေးမြလိုက်ပါတယ်နော် နံပါတ်2တင်မပြောင်းလဲနေတဲ့အရာတွေကိုလက်ခံလိုက်ပါတင်ကိုယ်ရင်းပြောင်းလဲနိုင်တယ်ပြီးတော့ပြောင်းလဲခြင်းစိတ်ရှိတယ်ဆိုရင်တော့ပြောင်းလဲပြလိုက်ပါနံပါတ်3တင်မမကောင်းတဲ့သူတွေတင့်ကိုစိတ်ညစ်အောင်လုပ်နေတဲ့သူတွေကိုလက်လွတ်လိုက်ပါသူတို့အတွက်စဉ်းစားကြည့်မယ်ဆိုရင်လည်းသူတို့ဘယ်လိုလုပ်လို့လဲဆိုတာကိုတင့်သိပြီးသားပဲလေ နံပါတ်4တင်းအကျိတ်ဆုံးမိမိကြွကြွတေးတဲ့ချင်းတွေဖွင့်ပြီးပောက်ကွဲပြစ်လိုက်ပါရင်းအောင်ဖွင့်ပြီးအားရပါရလိုက်ဆိုပါတေးသွားနေတဲ့အလိုက်တင်ကောက်ခုံလိုက်ပါနံပါတ်5ပြေးပါခပ်ဝဲဝဲပြေးပါတင်းစိတ်တဲ့တဲတောက်တတရှိလာတဲ့အထိပြေးပါနောက်ဆုံးမှာစိတ်ခံစားချက်တွေအရင်မပါတော့တဲ့အထိတင်းမောပန်းလာပါလိမ့်မယ် နံပါတ်6တင်ချစ်တဲ့သူတယောက်စီဖုန်းဆက်လိုက်ပါသူတို့ရဲ့အတန်တွေကြားရတဲ့အခါတင်းနေလို့ထိုင်လို့ပူကောင်းလာပါလိမ့်မယ် နံပါတ်7တင်းကိုတင်မကြိုက်တဲ့အချက်တွေကိုခြိုက်လိုက်ပါပြီးရင်အဲ့ဒါကိုစုပ်ဖြဲပြီးမိရှုပ်လိုက်ပါ နံပါတ်9တင်းအကျိတ်ဆုံးရွေးရှင်စကားတကားကိုထိုင်ကြည့်နေလိုက်ပါနောက်ဆုံးချက်ကတော့အရေးကြီးဆုံးပါပဲတင်းကိုတင်းယုံကြည်ပါ ဒီချက်တွေပြုလို့ရင်ဘစီပရိသတ်ကြီးလည်းတောကမှန်များကင်းဝေးနိုင်ကြပါစေနော်ခုလိုစိတ်ဝင်စားဖို့ရဗဟုသုတအကျမ်းမကြီးအလှပနဲ့တခြားဗဟုသုတဖြစ်ွယ်ကြောင်းရများကိုမယုံနိုင်အောင်တိစက်ပေးနေတဲ့ဘစီတီဗီကို Facebook တင်မကပဲ YouTube မှာလည်းစောင့်မျှော်ကြည့်ရှုဖို့ဖိတ်ခေါ်လိုက်ပါရနော်